အမအပြိုကြီးပဲပြောတာယောက်ျားမယူဘူးလို့လည်းမပြောဒီစကားကိုခဏခဏပြောပါတယ်ကိုလိုရွယ်သူ38နှစ်ယောက်ျားတယောက်အနေနဲ့ကိုတွေးမယ်ဆိုလို့ရှင်လေကိုကလည်းရှာကြည့်ရအောင်မယ်ကိုကလည်းဒီမိမကိုယူအောင်မယ်ပြီးလို့ရှင်ကိုလိုမျိုးတည့်မလားရှာရှိအပေါက်ဆက်ထူတဲ့ဟာမျိုးကိုယူမလားဒါမှမဟုတ်လို့ရှင်အေးအေးဆေးဆေးနဲ့ငငယ်လှလှလေးယူမလားဆိုဟဲ့ကိုလည်းငငယ်လှလှလေးပဲယူမှာပေါ့သူများရဲ့အိမ်တော်ရဲ့ဖြက်စည်းရလာအောင်သူများရဲ့ယောက်ျားတွေကိုသွားပြီးနှိုက်ရလောက်အောင်ဒီအလောက်ကြီးဒီယောက်ျားမလိုချင်ဘူးကိုလိုချင်တဲ့ယောက်ျားတော့ကိုကမလိုချင်လို့ထားခဲ့တဲ့ကိစ္စသူများယူထားတဲ့ယောက်ျားဆိုစိတ်တော့ဝင်စားအချီရအချီရမတည်တည်ပါဘူးမပြောပြအောင်ဒါပေမဲ့အရန်ကြီးရတကူကပြောပြမယ်နော်အရန်လူတွေကတအားစိတ်ဝင်စားကြတယ်ဘာဖြစ်လို့လဲဆိုတော့အမလည်းအပြိဟိုအိမ်အောင်မရှိတဲ့အပြိုတယောက်ပဲလीဟုတ်တယ်မလားအမအပြိုကြီးပဲပြောတာယောက်ျားမယူဘူးလို့လည်းမပြောဒီစကားကိုခဏခဏပြောပါတယ်ဒါပေမဲ့ကိုလည်းတကယ်တမ်းပြောလို့ရှိရင်ကိုနောင်ကိုကိုလာချိကတ်တဲ့လူကိုနဲ့တွေ့ရလို့ကိုနဲ့ထိုက်တန်းတဲ့လူရှိလို့ရှိရင်တော့တွဲကြည့်ရတာပဲလှုပ်ကြည့်ရတွဲကြည့်ဟိုသဘောထားချင်းတိအောင်တော့လှုပ်ရတာပဲပေါ့နော်အဲ့တော့တခါတလေလဲအဲ့လိုမျိုးလေးတွေလဲအဲတွဲကြည့်ရလေးတွေလဲပေါ်လာတာပေါ့တခါလေးတော့လဲအဆင်မပြေတော့လဲထပ်မတွဲတော့ဘူးပေါ့သိရမလားအဲ့လိုမျိုးလေးတွေလဲရှိတာပေါ့လေဝင်းရတယ်ရတာဒါမဲ့အားလုံးကတော့ single ပဲဖြစ်စီခြင်းနဲ့ဆိုတော့လဲ single ပါပဲပေါ့ဟုတ်ဟုတ်ကဲ့ပါအမကြားဖို့အတူကြီးတွေဆိုလို့ရှိရင်ဒီနောက်မှာကျွေးတဲ့အများကြီးပုတ်အဲမဟုတ်ဘူးအမတို့ကြတော့လေအဲဘယ်လိုပြောမလဲဒီအသက်ဒီရွယ်ဖြစ်သွားပြီဆိုတော့အသက်38ပြည့်တော့မယ်ဆိုတော့ရွေးစရာရှားတယ်အရွေးခံတဲ့လူလည်းရှားတယ်ဘာဖြစ်လို့ဆိုတော့ဒီအချိန်မှာဆိုလို့ရှိရင်ပုံမှန်လည်းပြောရလို့ရှိရင်ကိုကသာအဲကိုလိုရွယ်သူ38နှစ်ယောက်ျားတယောက်အနေနဲ့ကိုတွေးမယ်ဆိုလို့ရှိရင်လေအာဟိုကိုကလည်းရှာကြည့်ရအောင်မယ်ကိုကလည်းဒီမိမကိုယူအောင်မယ်ပြီးလို့ရှိရင်ကိုလိုမျိုးတည့်မလားရှာရှိအပေါက်ဆက်ထူတဲ့ဟာမျိုးကိုယူမလားဒါမှမဟုတ်လို့ရှိရင်အေးအေးဆေးဆေးနဲ့ငငယ်လှလှလေးယူမလားဆိုဟဲ့ကိုလည်းငငယ်လှလှလေးပဲယူမှာပေါ့အဲ့တော့နားလည်ပါတယ်သဘောပေါက်ပါတယ်ကိုကအရွေးလွန်တာလည်းမဟုတ်ပါဘူးအာဟိုတကယ်တမ်းပြောရင်ကိုဘွားနဲ့ကိုဂျင်းတ်နေတာဖြစ်တဲ့အတွက်ကြောင့်မလို့ဟိုအဲ့လောက်ကြီးထိဒီ single ဖြစ်တာမဖြစ်တာကိုဘွားဘာမှအရင်မကြည့်ဘူးဘာဖြစ်လို့လဲဆိုတော့ကိုဘွားမှာကိုဘွားကိုအပြည့်အဝတာဝန်ယူတယ်ကိုဘွားကိုမှန်မှန်ကန်ကန်ရှောက်လန်းတယ်မှန်မှန်ကန်ကန်ပဲ့ကိုင်တယ်အဲ့တော့အမအနေနဲ့ရွေးခဲ့မယ်ဆိုလို့ရှိရင်လည်းလူပြိုလူလွတ်ကိုနဲ့ထိုက်တန်တဲ့လူကိုပဲရွေးမှာပါအမဘေးနားမှာထားတဲ့လူဆိုလို့ရှိရင်လည်းလူပြိုလူလွတ်ပါပဲအဲလူပြိုလူလွတ်မဟုတ်ဘဲနဲ့မရှင်းမရှင်းကိစ္စတွေနဲ့အမကြီးလည်းဟိုဘယ်လိုပြောမလဲသူများရဲ့အိမ်တော်ရဲ့ဖြက်စည်းရလောက်အောင်သူများရဲ့ယောက်ျားတွေကိုသွားပြီးနှိုက်ရလောက်အောင်ဒီအလောက်ကြီးဒီယောက်ျားမလိုချင်ဘူးကိုလိုချင်တဲ့ယောက်ျားတော့ကိုကမလိုချင်လို့ထားခဲ့တဲ့ကိစ္စသူများယူထားတဲ့ယောက်ျားဆိုစိတ်တော့ဝင်စားဘူးအဲ့လိုမျိုးပါနော်အဲ့တော့အမဘေးနားမှာတခါတလေတွေ့မိလို့ရှိရင်လည်းလူပြိုလူလွတ်ပါလို့တခြားကိစ္စတွေမရှိပါဘူးလို့အမကကြတော့ဗာလဲဆိုတော့ဟိုကိုကိုတိုင်းကလည်းပတ်စံတုံးရတာအရန်ကြိုက်တယ်ဆိုတော့လေဟိုကကိုပတ်စံကိုကိုရှာပြီးကိုကတုံးလာတာအရန်ကြိုက်တော့ကိုပတ်စံမဲ့ကိုကတုံးချင်တယ်သူများပတ်စံဆိုတိတ်ဆိတ်ဝင်စားအောင်အဲ့တော့ကိုချစ်တဲ့လူကိုဘေးနားမှာရှိတဲ့တငယ်ချင်းအပေါင်းအသင်ရှိသမျှဆိုလည်းကိုကမုတ်တေးဝဲကြွေးတယ်အာဟိုဟိုရှိသမျှဟိုဘာရင်မဟုတ်ဘူးကွာနောက်ဆုံးတော့ဟိုစကင်ကဲတစ်ခုခုလောက်ကိုအိတ်ထဲကနှိုက်ပြီးပေးလိုက်ချင်တာပေးချင်တာကိုရဲ့စစ်ကအဲ့လိုမျိုးရှိကိုရှိတာမပေးရရင်ရောမနေနိုင်တာဆိုတော့ကိုတကယ်ရီးစားရလာပြီးကိုယောက်ျားရရင်လည်းအားမှာပဲအပေါ်တော့အားအောင်မှာဘာဖြစ်ဆိုတခြားလူနဲ့မဆိုင်ဘူးလေကိုကချစ်ရတဲ့လူလေအမလေးဒီယောက်ျားကိုကိုပဲအားမှာမလဲခြေမိုးနေပြီးတော့စမပဲအားမယ်ဟုတ်ကဲ့ရှင်အခုဆိုလို့ရှိရင်ဒါအခု2020မှာကျွန်တော်တို့တွေရဲ့ဒါစိတ်တကြံခိုင်မှုကျွန်တော်တို့တွေရဲ့ဒါအကုန်လုံးပေါ့နော်လက်ရုံးရည်နှလုံးရည်ကိုစမ်းသတ်တဲ့နှစ်ဖြစ်ပါတယ်အဲ့ဒီအတွက်ကြောင့်မို့လို့ဒါဟာစိတ်တည်လည်းမကြပါနဲ့ပြီးတဲ့အခါကျလို့ရှိရင်လည်းတစ်ချိန်လုံးပဲဒီဟာကြီးကိုတွေးနေမှအစားဒီထက်ကောင်းလာမဲ့နေ့ရက်တွေရဲ့အဲ့အချိန်နေမှာပြန်သုံးရမယ့်အားအင်တွေတော့အခုတည်းကနေပြီးတော့ကိုယ့်ရဲ့စိတ်ကိုလည်းချမ်းသာအောင်ထားပါကိုယ်လည်းကြမ်းမအောင်ထားပါအဲ့ဒီအတွက်ကြောင့်မို့လို့နောက်ထပ်လာမဲ့နှစ်သက်မှာအလုံးစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းနဲ့ပြည့်စုံတဲ့မင်္ဂလာအပေါင်းနဲ့ပြည့်စုံတဲ့နှစ်သက်လေးကိုအလုံးပိုင်ဆိုင်နိုင်ပါစေလို့ဆုတောင်းပေးပါတယ်